မင်္ဂလာပါဆရာနာမည်ကဆရာတောင်ဝင်းအောင်ဖြစ်ပါတယ်ဒီနေ့ဆရာပြောပြပေးမှာက chemistry chapter 1ကဆရာတို့ဘုံပိုင်းနေ electronic structure တွေပိုင်းမှာဖြစ်ပါတယ်ကဲဆရာနဲ့ဒူလေးလာကြည့်လိုက်အောင်เนาะဒါတတိယမြောက်ဗီဒီယိုဖြစ်ပါတယ်ကဲအဲ့တော့ပုံစံနံပါတ်6ကဘာပြောလဲဆိုရင် element 3ခုပေးထားပါတယ် element abc အောက်အောက်ပါ structure ရှိကြတယ်ဆိုပြီးဆရာတို့ a က 2.1 b က 2.7 နဲ့ c က 2.4 ဆိုပြီးပေးထားပါတယ် number 1က which element will begin ဘယ် elementနောက်ခုပေါ့ element မှာ s ပါတော့ bond line လို့ရှိရင် will begin ဖြစ်ပေါ်လာမလဲ to form covalent bond ဟုတ်ပြီနော် covalent bond ဖြစ်ဖို့အတွက်ပဲ element နှစ်ခုပေါ့အောင်မယ်အဲ့တော့ဆရာတို့ bond မှာ covalent ဒီဘာ bond ဖြစ်တာလဲဆရာတို့နမ်းမဲ့ကိုကိုရဲ့နမ်းမတဲ့ bond ဆရာတို့ covalent ဖြစ်တယ်အဲ့တော့ဆရာတို့ဘာနဲ့ခွဲလဲနော်မတဲ့နမ်းမတဲ့သိအောင်ဆရာတို့က group နဲ့ခွဲတာပေါ့ပုံမှန်ဆိုဆရာတို့1နဲ့2နဲ့မတဲ့ generally နမ်းမတဲ့လို့ဆရာတို့ဒီအလွယ်မှတ်ခိုင်းတာနော်အဲ့တော့ကြည့်ကြည့်အောင်ဆရာတို့ a ကဘာလဲဒီကောင်ကအော်တိုမို့ဆဲကိုကြည်လိုက် 1 ဆိုတဲ့ကြောင့်ဒီကောင်မတ်တယ်ဒီကောင်ကိုကြည်လိုက် B ကကျတော့7ဆိုတော့ဆရာတို့ဘာဖြစ်သွားလဲနမ်းမတယ်ပေါ့4ကကျတော့ဆရာတို့ဘာဖြစ်သွားမလဲ1 2မဟုတ်ဘူးဆိုရင်တော့နမ်းမတယ်ပေါ့အဲ့တော့ဆရာတို့ဒီကိုဗင်းလိုက်ဒီဘာနဲ့ဘာနဲ့ပေါအောင်ပါဆောင်းတော့ပြောရဲနမ်းမယ်အဲ့တော့နမ်းမတယ်ဘယ်သူနဲ့ဘယ်သူ B နဲ့ C ပဲရှိတာပေါ့အဲ့တော့ဆရာတို့ပြန်ရေးပါတယ်အဲ့တော့ element B and C elements B and C အဲ့ကျွန်တော်မိကုန်းလေးပြန်ကောက်လေးရတယ်ပေါ့နော် well combined to form covalent bondcovalent compound okay အဲ့ဆိုရင် number 2 suggest တဲ့ electron dot product formula of the compound form နဲ့ compound form နော် compound ဖြစ်ပေါ်လာတဲ့ဘာကိုရေးခိုင်းလဲဆရာတို့ electron dot product အဆက်ကလေးတွေ cross လေးနဲ့ဆရာတို့ပြခိုင်းပါတယ်အဲ့တော့ electron dot product မှာလာခိုင်းမှာ UU formula ကိုဆရာတို့အရင်ထုတ်ပါပါတယ် formula ဒီဆရာတို့နော် formula ထုတ်ဖို့ဆိုရင်သူ့ရဲ့ဆရာတို့ဘာတွေကိုအရင်ရေးရလဲဆိုရင် B နဲ့ C လေးအချမ်းရေးတာသူ့ရဲ့ balance လေးကိုဆရာတို့အရင်ရေးရတယ် balance ဒီကောင်ဘယ်လောက်လဲဆိုတော့ B က1ဟုတ်ပြီနော် balance 7 ဆိုတော့ 5 jaw 1 shift ရပြန်လို့ဆိုတော့ 1 ဒီကောင်4ပဲဆိုတော့ဆရာတို့နှုတ်ဆရာမလို့4မကျော်ပြီးရင်ဆရာတို့ crossing လေးဖြတ်မြောက်လိုက်ဘာဖြစ်သွားလဲ B4C ပေါ့ဟုတ်ပြီနော်အဲ့တော့ B4C C လေးကိုဆရာတို့ကဗာလဲဆိုတော့ B က4လုံးဝိုင်းပါပေါ့နော်အဲ့ဒါအဲ့တော့ C ကဆရာတို့4လုံးဆိုတော့ dot 4လုံးဆရာတို့ထုတ်လိုက်ကြတယ်ဆိုတော့နော် B ကကြတော့ဆရာတို့သူရဲ့ပတ်ပတ်လည်းမှာဘယ်နှလုံးထောက်မလဲ7ဆိုတော့9လုံးဆရာတို့ထုတ်ပါတယ်တင်းနဲ့3 5 6 9လုံးတကောင် dot နဲ့ကူစားပြီးနောက်တကောင် cross နဲ့ကူစားပြီးပေါ့နော်အဲ့တော့၄လုံးရှိတဲ့ဆိုင်မှာ၄နဲ့ပြပေါ့အဲ့တော့ဘယ်လိုထွက်လာမလဲဘယ်လိုထွက်လာမလဲဆိုတော့ဆရာတို့ဒါလေးဖြတ်လိုက်မယ်နော်ဘယ်လိုလေးထွက်လာမလဲဆိုရင်ဆရာတို့ C ကိုနော်ပတ်ပတ်လည်းမှာဆရာတို့ B ၄လုံးဝိုင်းလိုက်တာအဲ့ဒါလေးဖြစ်သွားတယ်နော်နည်းနည်းတော့ကျက်သွားတယ်အဲ့တော့ C ကနေပြီးတော့ဆရာတို့ dot ၄လုံးထုတ်တယ်အဲ့ဒီအချိန်မှာ B ကနေပြီးတော့ဆရာတို့ဘယ်နှလုံးထုတ်လဲ B တစ်ခုတွေ့တိုင်းဆရာတို့ဒီ cross ခုနှစ်ခုထုတ်ပါတယ်အဲ့တော့ဒီကနေဆို dot cross လို့ဆရာသတ်မှတ်လိုက်3လုံး4လုံး5လုံး6လုံး8လုံး dot cross ဆိုရင်ဆရာတို့ဒီလိုသွားတိုင်း dot ပြီးမှ cross လာဟုတ်ပြီနော် dot ပြီးရင် cross လာ dot ပြီးမှဆရာတို့ cross လာဟုတ်ပြီနော်အဲဒီမှာ1လုံးဆို2လုံး3လုံး4လုံး5လုံး6လုံး8လုံးမှာဒီမှာ1လုံးဆို2လုံး3လုံး4လုံး5လုံး6လုံး8လုံးဒီမှာ1လုံး h ထုတ်ထားတယ်2လုံး3လုံး4လုံး5လုံး6လုံး8လုံးအဲဒါမျိုးလေးရပါတယ်နော်အဲအဲ့ဒါဆိုဆရာတို့သူ့ရဲ့ electron dot cross formula ပြီးတော့ပါပြီအောက်မှာဆရာတို့ရေးပေးလိုက်ပါနော် electron dot product formula ဆရာတော့မဆန့်တော့လို့ number 3 which two element ဘယ် element တစ်ခု well combine bond ဆက်တဲ့အခါမှာဆရာတို့ to form ဖြစ်ပေါ်လာမလဲ electrovalent compound okay electrovalent ဆိုတော့ဘယ်သူ့ကိုပြောတာလဲ ionic ကိုပြောတာနော် ionic compound ဖြစ်ဖို့အတွက်ဘယ် element တစ်ခု bond ရမလဲတဲ့အဲ့တော့ ionic compound ဆိုတာဘာနဲ့ဘာနဲ့ bond တာလဲဆရာတို့ metal နဲ့ non-metal နဲ့ bond တာဥစားပေးပြီးတော့ဒီမှာ non-metal နှစ်ခုရှိတယ်နော် metal တော့တကောင်နဲ့နှစ်ခုရှိတယ်ကြိုက်တာနဲ့ bond ပါပေါ့နော်ဒါပေမဲ့များသောအားဖြင့်ဆရာတို့ဘာကိုဥစားပေး bond လဲ1နဲ့2 6 7ဘာနော်1 2နဲ့ metal ဆို1 2နာမည်တော့ဆိုဆရာတို့က6 7ဥစားပေးပြီးပေါင်းနေရှိတယ်အဲ့တော့ဆရာတို့ဒီဘယ်သူနဲ့ပေါင်းလိုက်မလဲဆိုရင် B နဲ့ပဲပေါင်းလိုက်မယ်နော်အဲ့တော့ element ဘယ်သူနဲ့ B ပေါင်းမလဲ A and B ပေါ့နော် A နဲ့ B နဲ့ပေါင်းစလိုက်တဲ့အခါမှာ ionic bond ရတယ် electrovalent bond ရပါတယ် suggest the electron dot product formula electron dot product formula လေးရေးပြီးပါအဲ့ဒါဆိုဒီကောင်နဲ့အတူပဲပေါ့နော်အရင်ဆုံးဆရာတို့ဒီ electron dot product making u formula ရေးမယ်အဲ့ formula ရေးဖို့အတွက်ဆိုသူ့ရဲ့ balance လေးအရင်အကျန်ထဲမှာထုတ်ကြည့်မယ်နော်အဲ့တော့ a ကဘယ်လောက်လဲဆိုရင် 1 ပဲသူ့ရဲ့ဒီကောင်ကလည်းဆရာတို့7ဆိုတော့4ကြော်ပါပြီ4ကြော်ဆိုတာ shift ထဲကပြန်နှုတ်ဆိုတော့ 1 အဲ့တော့ cross ရေးလိုက်တဲ့အခါကျတော့ဘာဖြစ်သွားမလဲ ab ပဲပေါ့အဲ့တော့ u formula ဒီဆရာတို့ ab ဖြစ်သွားပြီအဲ့တော့ a တစ်လုံး b တစ်လုံးပေါင်းဆက်မယ်ဟုတ်ပြီနော် a ကကျတော့ electron သူ့ကိုတစ်လုံးတွင်တစ်ခုပဲထုတ်တယ်ဆိုတော့ဆရာတို့ dot လေးရေးတယ်အပေါင်းအဲ့ဒါကိုဆရာတို့ b ရကြတော့လဲဆရာတို့ဘာလေးပဲလဲအဲ9လုံးเนาะသူက1 2 3 4 5 6 9လုံးရှိတယ်အဲ့ဒီမှာဆရာတို့ပေါင်းဆက်လိုက်တဲ့အခါမှာဒီ dot ကလေးอ่ะသူ့ကိုပေးလိုက်တာเนาะဒီဆရာတို့ b ကိုပေးလိုက်မယ်ဘာလို့လဲဆိုရင်ဆရာတို့ဒီ outer rule ကိုလိုက်နာခြင်းလို့เนาะသူက electron 6လုံးဖြစ်နေတာ哦အဲ့တော့ဘာဖြစ်သွားလဲဆိုတော့ a ရက်
อันนั้นตอนนั้นมาบีไล่กูละแล้วว่าบีบีไล่ด่าเนาะบีบีไล่เราตู้มาบาปยาวนะ minus อ๋อ zero plus เลยยาวเนาะแล้วตอนนั้นย่อตัวอยู่ดีสุดเลยตัวเอ้ยบีย่าจะเราบาปยาวแล้วตอนนั้นย่าไล่ด่าวะเนาะตัวดอเลยตู้ยาดอเลยตู้ย่าไล่เด้อแล้วตู้ยาที cross คนละลงนี่กูตู้ดีนะมาย่าไล่นี่ดีบีเลี้ยวเซลล์ควินเข้าไปแล้วบาเยี่ยมนะพอมา minus ไซน์อะไรดีบาเอาไปแล้วเลยส่วน minus อะไรตอนลงตัวย่าลาบีสุดเลยตัวเอาไปอะเอ๊ะพอมา plus เลี้ยวจะเราบาเพื่อได้เลยส่วนตัวอะไรตอนตัวลงกู B U B เลยย่าบีสุดเลยตัวเอาไปเนาะแต่จะพอมาป้องนี่ลงดีบาเลยตัวดีบาเพื่อเลย ion นี่เพื่อลาเลยเอาไปเอาเจ้าเนาะไอ้ยังตัว ion นี่ป้องลงขวาระแล้วตรงนี้อะไรเซลล์อะไรตัวบีเลยป้องลงขวาเลยเนาะแล้วเอามาเซลล์สารีบีแล้วเนาะอะไรตัวอะไรตอนดอกครอฟฟอร์มูลาลีแบบเจ็บบาเลยโอเคย่าไม่รู้ที่มาเนาะน่าจะพูดตามไหม seven เนี่ยนมวันนี้อ่ะบาเปียวเลยสอคอมบองไอ้ฟองเนี่ยเนาะฟองตะคู่ဖြစ်ပေါ်တယ်คอมบองตะคู่ဖြစ်ပေါ်တယ်ပြီးတွင် A5 เนี่ยဆိုတော့ B sum B จํามาบองตะคู่ဖြစ်ပေါ်တယ်name the types of bond ไอ้บองမျိုးစားဘာလဲတဲ့ is it between A and B E နဲ့ B จํามาဖြစ်ပေါ်တယ်บองမျိုးစားလေးပြောပြီးတဲ့အဲ့တော့ EO ဆရာတို့เนาะနံပါတ်1ဆရာတို့ A5 လို့ပြောရတယ် element A5 အဲ့ဒါလေးကိုဆရာတို့ integer နဲ့ရေးလိုက်2.3ပေါ့ B ကကြတော့ဆရာတို့ဗာလဲ something something ဆိုတော့ 2.8.7 ဖြစ်သွားပြီเนาะဟုတ်ပြီအဲ့တော့ဘာပုံမျိုးစားဖြစ်လဲဆိုတော့သိရင်ဆရာတို့ matter number တွေပေါင်းလာဘာပေါင်းလဲဆရာတို့သိအောင်ကြည့်ကြည့်เนาะ boron boron ကကြတော့ဆရာတို့ဒီ3ဟုတ်ပြီเนาะ3ဆိုတော့ဆရာတို့ပုံမှန်ဆို number တွေပေါ့เนาะဟုတ်ပြီเนาะဒီကောင်ကကြတော့ဆရာတို့7 7ဆိုတော့ဆရာတို့ number တွေဟုတ်ပြီဘူရင်ကတနည်းအားဖြင့်ပြောရအောင်ဆရာတို့လေဟိုဒီကောင်ကမက်တလိုက်ပေါ့နော်ဘူရင်ကဆရာတို့မက်တလိုက်ပါဒါဒီမှာနံပါတ်တယ်ဟဲယူစားတယ်နော်နံပါတ်တယ်နဲ့ယူစားပြီဆရာတို့ပေါင်းပါတယ်အဲ့တော့နံပါတ်နံပါတ်ဆိုတော့ဗာဗီလန်ဘုံဗာဘုံဖြစ်မလဲဆရာတို့နံပါတ်နံပါတ်ကိုကိုရယ်ကိုဗီလန်ဘုံဖြစ်မှာပေါ့အဲ့တော့ဒိုင်းဆော့ဘုံဒီဆရာတို့ဗာဖြစ်မလဲဆိုရင်ကိုဗီလန်ဘုံဖြစ်ပါတယ်နံပါတ်နံပါတ်ကိုကိုကပီးလိုက်တော့ဗာရေးခိုင်းလဲဆိုတော့ write down the electron dot cross formula တဲ့ electron dot cross လေးဆရာတို့ရေးပြီးပါတယ် dot cross မရေးခင်မှာဆရာတို့ဗာရင်ရေးရလဲဆိုတော့ u formula အရင်ရေးရမယ် e နဲ့ b နဲ့ပေါင်းမယ်အဲ့တော့ a balance ဒီ၃လုံးရှိမယ် b ကကြောက်သူ့ရဲ့ balance ကကြောက်တော့1ပဲရှိမယ်ဘာလို့လဲဆိုတော့၄ကျော်1ရှစ်ထဲရနှုတ်တယ်နော်7ပေါင်းအဲ့တော့ချက်ချင်းကလေးမြောက်လိုက်တော့ e1 b3 ဖြစ်ပါတယ်အဲ့တော့ဆရာတို့ u formula ဒီဘလောက်လဲဆိုတော့ e1 b3 e3 ပေါ့ဟုတ်ပြီအဲ့တော့ဘယ်လိုပေါင်းဆက်မလဲဘယ်လိုပေါင်းဆက်မလဲဆိုတော့ e ရေးလိုက်တယ်အေးကပပလည်းမှာ၃လုံးရံမယ်ဆိုတော့သူ့ dot ကိုစားကြည့်လိုက်မယ်နော်၃လုံးလေး dot လေး၃လုံး plus ပြီးဒီကကြတော့ဆရာတို့ဒီသူ့ရဲ့ပပလည်းမှာ၇လုံးရံမယ်ဒီနေ့၃လေး၅၆၇ရံမယ်ပြီးဘီကကြတော့ဘယ်နှလုံးရှိလဲဆရာတို့၃လုံးရှိတယ်နော်3လေးအဲ့တော့ဘာဖြစ်သွားမလဲဒါလေးဖြတ်ပြီး e တစ်လုံးဆိုတော့ b ၃လုံးဝိုင်းပါပေါ့နော် e တစ်လုံးနေတဲ့ကောင်များတဲ့ကောင်ဝိုင်းလိုက်တယ်โอเคဒီတော့မှာ b ကဘယ်နှလုံးထုတ်လဲဆရာတို့ dot လေး၃ခုထုတ်တယ်ထုတ်လိုက်တယ်B อ่ะตะกองเมียนไหนมา5กองเยี่ยมเนาะอะแล้วဒီမှာ dot cross ဆိုရင်ဆရာဒီမှာ dot B มา cross ล่ะ dot B ကို cross ล่ะအဲ့တော့တစ်လုံးထုတ်ထားပြီးပြီ DB တော့ကအဲ့တော့6လုံးကျန်နိုင်ရင်မှာ2လုံး3လုံး4လုံး5လုံး6လုံး8လုံးဒီမှာတစ်လုံးထုတ်ရင်တစ်လုံးဆိုတော့2လုံး3လုံး4လုံး5လုံး6လုံး8လုံး DB တော့ဆိုရင်ဆရာတစ်လုံးထုတ်ထားပြီးပြီ2လုံး3လုံး4လုံး5လုံး6လုံး8လုံးဖြစ်ပါတယ်เนาะအဲ့ဒါဒီပါလေးလဲဆိုတော့ electron dot cross formula ပဲဖြစ်ပါတယ်โอเคကြားမယ်လို့ဖြစ်ပါတယ်เนาะနောက်နံပါတ်2ကကြတော့ what types of bonds form เนี่ยဘာဘုံမျိုးစားဖြစ်ပေါ်လဲ B တွင်းတဲ့ above compound အထက်ပါ compound เนี่ยဆရာတို့ NA3 လုံးပင်းเนี่ยပေါင်းရင်ဘာဘုံဖြစ်မလဲအဲ့တော့ဆရာပြောတာရှိတယ် NA3 လုံးပင်းเนี่ยပေါင်းရင်ဘာဘုံဖြစ်လဲဆရာတို့ coordinate bond or dative bond ရပါတယ် dative bond ကြီးလေးရရယ်เนาะအဲ့တော့ဘာဘုံဖြစ်မလဲဆိုတော့ types of bond ဒီဆရာတို့ coordinate C O O R D I N A T E coordinate bond ပေါ့နော်ရတယ်ဆလုံးမောင်းနေနေခန့် dative လို့ရေးလိုက်လည်းရပါတယ်နော် NA3 လုံးပင်းနဲ့ပေါင်းရင်ဒီကောင်ကြီး coordinate bond ဖြစ်ပါတယ်အဲ့ဒါဆိုရင်တော့ draw the electron dot cross structure နော် electron dot cross structure လေးလည်းဆွဲပြပါအောင်နဲ့ဘယ်သူနဲ့ဘယ်သူနဲ့လဲထားအောင်ပြောရတယ်ဆိုတော့ sona compound ရယ်နော်ဒီရလာတဲ့ဆရာတို့ဒီနံပါတ်1က compound နဲ့ NA3 နဲ့ကြားမှာဖြစ်ပေါ်မဲ့ဆရာတို့ dot cross ကိုဆွဲခိုင်းတာနော်အဲ့တော့ဆရာတို့ဒီကောင်ကိုပြန်ခေါ်ရမယ်အဲ့တော့ဆရာတို့ပြန်ခေါ်လိုက်ပါဆက်နည်းနည်းလေးပြင်ရေးလိုက်မယ်ဒီလိုလေးရေးလိုက်မယ်နော် PU ပြန်လာအတူတူပဲလीနော်ဒီလိုလေးနဲ့လှည့်လိုက်တာအဲ့တော့ dot crossdot cross dot cross ဒီမှာ9လုံးရံရမယ်အားလေးမကြံခဲ့ရင်းနဲ့เนาะ9လုံးရံနဲ့ဒီ1လုံးမှာဒီကောင်းမှာ9လုံးရံပါတယ် cross လေးပြင်ဆရာတို့ NA3 လုံးပဲဆိုတော့ n တစ်လုံးကိုဆရာတို့ h တစ်လုံးဝိုင်းတာเนาะ nh3 ဆိုတော့ n တစ်လုံး h တစ်လုံးဝိုင်းတယ်ပြင်ဆရာတို့က dot cross dot cross dot cross နဲ့ဆရာတို့ဒီ electron လုံးပဲလေးထွက်နေတယ်အဲ့ဒီလုံးပဲလေးကိုသူ့ပေးတုံးလိုက်တာလေဆိုသူ့ကို share လိုက်တာเนาะပေးတုံးလိုက်တာပါဟုတ်ကဲ့အဲ့ဒါဆရာတို့ဘာပုံလဲဆိုရင်ဆရာတို့ဒါ coordinate bond မှာအဲ့သူရဲ့ဘာလဲဆိုရင် electron dot cross structure လေးပဲဖြစ်ပါတယ်။ Okay ဖြည်းဖြည်းလေးလာကြည့်ပါနော်။နံပါတ်8ကကြတော့ဆရာတို့ဗာပေးထားလဲဆိုရင် an element x
อันนี้แม่ไอ้ฟ้าอะตอมิสนัมเบอร์บลาวชีเลยสุดเซอร์4ชีบาร์เลยครับเนาะ query ดีเนี่ยมาส่วนบอยงก็บลาวชีเลยส่วนสักคนชีเลยถ้าส่วนตัว write down ได้เลย electronic structure of a sample a is เนี่ย electronic structure ยี่ยี่ไงเนาะอะยี่ไปเลยป่ะ electronic structure ส่วนเซอร์รู้อ่ะเนาะบาเลยป่ะบาอีอ่ะมั้ย complete ไปยี่เลยเนาะ complete ชีเลยเซอร์ essential ชีเลย complete ยี่เลยอะ complete electronic structure of a ครับเนาะอะชียี่เนาะเซอร์รู้ดิมาไม่สั่นรู้อะตู่ไปยี่อ่ะอะรอfor ด้วยยีมั้ยဆိုရင် for ဆိုတော့ဆရာတို့ဗာလဲ 1s ဟုတ်နော် complete ရေးဖို့ဆိုရင်ဆရာတို့ချက်ထားခိုင်းတဲ့ခါလေးရှိတယ် 1s 2s 2b 3s 3b 4s ဒါလေးတော့ချက်ထားအောင်နော်အဲ့တော့ 1s 2s ကနှလုံးမဲ့ဆက်နေ 2s ကျတော့ဘယ်လောက်လဲဆိုရင်ဆရာတို့2အဲ့ဒါဆိုဆရာတို့အပေါ်က4လုံးကြည့်ပါနော်အဲ့တော့နောက်တစ်ခေါက် complete electronic structure of y စက်ခုံဆိုတဲ့အကြောင်းကို 1s 2 2s 2 2b ဘယ်လောက်ဖြစ်မလဲဆရာတို့6ဟုတ်နော် p က6လုံးဆက်နေလေနော်အဲ့အမှ10လုံးမဲ့ရှိတယ်3ထပ်ခေါ်မယ် 3s ဘယ်လောက်လဲ2 3p 5အဲ့တော့အပေါ်ကဟာတွေအကုန်ပေါင်းကြည့်ပါ2 2 4 6 10 2 2 5နဲ့ဆိုစက်ခွန်ဒါလေးရပါပြီเนาะโอเคပြီးတော့နောက်တစ်ခုဘာပြောသလဲဆိုတော့နံပါတ်2ရဲ့ give the group number နဲ့ period number a sum a နဲ့ပေါ်ရဲ့ period နဲ့ group ကိုဆရာတို့ရေးပြီးပါအဲ့တော့ဒီလိုလေးဆရာတို့ရေးလိုက်ပါမယ်မှတ်ခါမရေးကျွန်တော်ဒီလိုလေးရေးလိုက်မှာ element ဒါပါလဲ h နဲ့ပေါ်ရဲ့ p သူရဲ့ group number ရှိမယ် number ရဲ့နောက်တစ်ခုကကျတော့ period ရဲ့เนาะ period number ရဲ့ဟုတ်ပြီဒီလိုလေးရေးလိုက်เอสก็จ้ะรอเสี่ยรู้ที่ฟอร์มล่ะฟอร์ဆိုတော့ဘယ်လောက်လဲဆိုတော့เสี่ยรู้2.2ဘောအဒီနားလေးရင်းကြီးလိုက်เนาะဒီကောင်ဘယ်လောက်လဲ78ဆိုတော့ဘောင်းရ2.8.7အဲ့တော့ group ကိုကြည့်ချင်းเสี่ยรู้ဘယ်ကိုကြည့်လဲအပြင်ဘက်ဆုံးကိုကြည့်တယ်အပြင်ဆုံးကြည့်တော့2ဆိုတော့ဒီမှာပါရေးလဲเสี่ยรู้ 2a လို့ရေးလိုက်တယ်ဒီမှာ7ဆိုတော့ပါရေးလိုက်လဲ 7b လို့ဆိုရေးလိုက်ပါတယ် period ကပါလဲဆိုတော့သူတို့ရဲ့ integer တွေအလုံးကြီးတွေပဲဒီမှာဘယ်နှလုံးပါလဲ1 2နှလုံးပါတော့2ဒီမှာဘောင်းမှာဘယ်နှလုံးပါလဲ1 2 3 3လုံးပါတော့เสี่ยรู้3ရေးပါတယ်โอเคရပါပြီเนาะဒါရှေ့ရเสี่ยรู้electronic နဲ့ periodic တွေပဲအပိုင်းအဟာလေးတွေပါ။ number 3 what type of bond နဲ့ဘာဘုံမျိုးစားကမ်းမီ form ဖြစ်ပေါ်မလဲ။ a ဆံဘွား h နဲ့ဘွားရမှာဘာဘုံမျိုးစားဖြစ်ပေါ်မလဲ။ဟုတ်ပြီအဲဆိုပုံမှန်ဆိုဆရာတို့ကြည့်လိုက်တယ်2ဆိုရင်ဘာလဲ။ group 2ဆိုတော့မှတ်တယ်ပေါ့နော်။အဲ့တော့မှတ်တယ်။အဲဒီကောင်ကဘာလဲဆိုတော့ group 7ဆိုတော့နံပါတ်တယ်။အဲ့တော့မှတ်တယ် number နဲ့ဘောင်ဘာဘုံဖြစ်မလဲ။ဆရာတို့မှတ်တယ် number တော့ ion နဲ့ဘောင်ရတာပေါ့နော်။အဲအဲ့ဒါလို့ရေးလိုက်ရင်တော့ဆရာတို့မှားပြီပဲ။အဲဒီပုံလေးကအဲ့နေရာလေးသိချင်လို့ဆရာပြောပြရအောင်နော်။ဒီ2တည်တဲ့ဆရာတို့ဘာဖြစ်လဲဆိုရင်အာ group 2ဖြစ်တော့ညာလဲဆရာတို့ brilliant เนาะ brilliant ကသူ့ရဲ့တခါကျရင်ဆရာတို့က metal number တပေါင်းရင် ion နဲ့ bond ဖြစ်တယ်လို့ပြောတော့ညာလဲ covalent bond ဖြစ်တဲ့အခြေအနေတွေရှိပါတယ်အဲ့တော့ချွင်းချက်လေးရှိတာပေါ့เนาะအဲ့ဒါလေးတစ်ချက်ပါလာเนาะအဲ့ဒါဘာလေးလဲဆိုဆရာတို့ဒီ BE ပေါ့เนาะအဲ့ဒါ BE brilliant နောက်တစ်ခါ aluminum ဟုတ်ပြီเนาะဒီကောင်တွေက metal ကြီးသူရဲ့ electronegative ကဘယ်လောက်ရှိလဲဆိုတော့ဆရာတို့ဒီ 1.5 ရှိတယ်သူကလည်း 1.5 ရှိတယ်ဟုတ်ပြီနော်နောက်တစ်ခုက nanometer nanometer မှာဆိုရင်ဆရာတို့เนาะအပေါင်းများတဲ့ကောင်တွေကဆရာတို့ fluorine တို့နောက်တစ်ခုကကျတော့ chlorine တို့ chlorine ဆိုဆရာတို့သူ့ electronegativity 3 ရှိတယ် chlorine က4 ရှိတယ် chlorine က3ရှိတယ်အဲ့ဒီခါမှာဆရာတို့ဘယ်လိုခွဲခြားလဲဆိုရင်သူရဲ့ဒီ electronegativity တွေခြားနာခြင်းပေါ့ခြားနာခြင်းက 1.5 နဲ့ 1.5 out ငယ်တယ်ဆိုရင်ဆရာတို့အဲ့ဒါ covalent ပေါ့1.5 ကကျော်သွားပြီဆိုမှဆရာတို့ကလည်း ion နဲ့ bond လို့တတ်မှတ်တာဥပမာဆရာပြောပြမယ်နော်အခု brilliant ဒီဆရာတို့က4လीဟုတ်တယ်မလား4 4ဆိုတာဒီကောင် 2.2 လीဒူးတော့2ဆိုတာဒီကောင်ပေါ့အခုဒီကောင်ကြီးပေါ့ x ပေါ့ဖွက်ထားတဲ့ x ကြီးပေါ့အဲ့ဒီကောင်ကိုသူ့ရဲ့ electronegativity ကဘယ်လောက်ရှိလဲ15နောက်တစ်ခါဟိုကောင်ကလည်း chlorine မှတ်လား chlorine ဒီကောင်ပေါ့ chlorine ဟုတ်နော် 2.y လို့သူဖွက်ထားတဲ့ကောင်ဆရာတို့ရဲ့ chlorine အဲ့ဒီကောင်ဘယ်လောက်ရှိလဲ3ရှိတယ်အဲ့တော့ဆရာတို့နှစ်ကောင်ရဲ့ဟာနှုတ်ကြည့်လိုက်လीနော်အများတယ်တွေကနှုတ်ပေါ့3နဲ့က1.5နှုတ်တော့ဘယ်လောက်ရလဲ1.5ရတယ်ဟောဆရာဆရာပြောရတယ်သူရဲ့ electronegativity တွေခြားနာခြင်းတွေ 1.5 နဲ့ 1.5 out ငယ်ဆိုအဲ့ဒါပါလဲဆိုရင်အဲ့ဒါဒီ covalent metal nanometer ပေါင်းတော်ညာလဲဆရာတို့ကဘာဖြစ်လဲ covalent bond ဖြစ်တယ်ဒါလေးတစ်ချက်တော့ဆရာတို့မှတ်ထားပြီเนาะအဲ့မှာဆရာတို့ပျော်ပြီးတော့အာ metal နဲ့ nanometer ပဲ ion နဲ့ bond ဖြစ်တယ်ရေးလိုက်တော့မှားပြီအဲ့တော့ဆရာတို့ဘာ bond ဖြစ်လဲ metal nanometer ပေါင်းတော်ညာလဲသူရဲ့ electronegativity ခြားနာခြင်းတွေ 1.5 နဲ့ 1.5 out ငယ်ရင် covalent bond ဖြစ်ပါတယ်ဒါကြောင့်ရေးပြီး dipole bond ဒီ covalent ဖြစ်ပါတယ်โอเคနောက်ကစัจจะတဲ့ formula of the compound form နဲ့ဖြစ်ပေါ်လာတဲ့ compound form လေးပဲပြောပြပေးပါတဲ့เนาะဆိုတော့နည်းနည်းခက်တာမေးတာလို့နဲ့ဒီ electron dot cross မမေးတော့ဘူးအဲ့တော့ formula မေးရေးခိုင်းတာဆရာတို့အဲ့တော့ BE ကဘယ်လောက်လဲဆရာတို့ sorry x y ပေါ့နော်ဒီမှာ x ရဲ့ y ရဲ့အဲ့တော့ x ကသူ့ကြည့်လိုက်သူ့ရဲ့ valence ခေါ်2သူ့ရဲ့ valence ခေါ်1အဲ့တော့ကျွန်တော်တက်ချီကဖြတ်မြောက်လိုက်တော့ပါပြီဆိုတော့ x 1.2 x 1.2ပဲရေးတယ်အဲ့တော့အဖို့က mu le formula ဒီဆရာတို့ကဘာလဲ x y 2ပါပဲ
ဟုတ်ပြီနော်အမမအာနည်းနည်းလေးဆရာတို့ equation ဖောင်နဲ့ရေးခြင်းနဲ့ equation ပုံစံလေးနဲ့ရေးခြင်းနဲ့ဆိုရင်ရေးပေါ့ x + 0.2 = x - 2ဆိုပြီးဆရာတို့ရေးလိုက်ပြီရပါတယ်နော်โอเคရမယ်လို့ထင်ပါတယ်ဒါလေးတော့သတိထားပြီးမှတ်ပေးပါနော်ရလေးသိစေချင်လို့ပါခင်ဗျာအခုနံပါတ်9နံပါတ်9ကကြတော့ဆရာတို့ from the following element နဲ့အောက်က element လေးပြီးထားပါတယ်element 4ခုပေးတယ်เนาะဆရာတို့ period day ကနာမည် period day ပဲနာမည်တိုင်းနေလာတာ argon နဲ့ chlorine တော့ potassium ဟောပြီးဓာတ်က phosphorus เนาะအဲ့ကောင်နေပေးထားတယ်၄ကောင်ပေးထားတယ်သူတို့ရဲ့ atomic number တွေ mass number တွေလည်းပေးထားတယ်ဆိုတော့ဘာလို့ time နဲ့ကြည့်ကြည့်မနော် which two element ဘယ် element နှစ်ခုကားတဲ့ what form ဖြစ်ပေါ်လဲမယ်ဆရာတို့ covalent bond covalent compound covalent bond ဖြစ်မလား covalent ဆိုတာနာမည်ဟုတ်တယ်မလားအမှဆရာတို့ကဒီ argon ကိုခဏဖယ်ထားလိုက်เนาะ argon ကသူက electron အပေါင်းနှုတ်ပေးယူမလုပ်ဘူးဟိုသူကတမ်းမပြည့်တဲ့ကောင်မျိုးဆိုတာထားလိုက်အဲ့တော့ chlorine ကဆရာတို့ကလည်းနာမည်တယ်နော် fluoride.7 ကိုအဲ့တော့နော်အဲ့ဒါလေးရင်းရေးထားလို့ရတယ်ဒီအောင်နာမ chlorine ဒီနော် chlorine က 2.8.7 second 2.8.7 အဲဒီကောင်ကကျတော့ potassium 19ကဆရာတို့ 2.8.8.1 phosphorus 15ကကျတော့ 2.8.5 နော်ဒါလေးခဏဆရာတို့ရေးထားလိုက်မယ်စဉ်းစားရအောင်မြင်အောင်လို့အာဒီကောင်က7ဆိုတဲ့အတွက်ကြောင့်ဆရာတို့ဒီနံပါတ်တယ်ပေါ့ဒီကောင်က1ဆိုတော့မတ်တယ် phosphorus ဆိုတော့ဆရာနံပါတ်တယ်ပဲပေါ့1 2ဟုတ်ရင်ဒါတော့ covalent ပုံစံနံပါတ်ဆိုတော့ဘယ်သူနဲ့ဘယ်သူပေါင်းလဲဆရာတို့ chlorine နဲ့ phosphorus နဲ့ပေါင်းမှာပေါ့နော်အဲ့တော့ number 1ဒီဘယ်သူအပယ် element လဲ chlorine 70 35 and ဆရာတို့ phosphorus 15 31နေပုံလေးပြန်ကောင်းလို့နော် work form covalent compound ဖြစ်ပါတယ် number 2အမတူကပါပြတော့ which two element လဲနော် which form electrovalent electrovalent ဆိုတော့ ion တွေကိုပြောတာပေါ့နော် ionic compound ဖြစ်ဖို့အတွက်ဘယ်သူနဲ့ဘယ်သူပေါင်းအောင်လဲဒီမှာအဲ့တော့ metal တစ်ခုရှိတယ် non metal နှစ်ခုရှိတယ်တိုက်တာနဲ့ပေါင်းလို့ရတယ်ဒါပေမဲ့ဆရာတို့ဦးစားပေးဒီပါလဲ1 2ရဲ့ six seven ရဲ့ပေါင်းလေးရှိတာဆိုတော့ဒီ metal ရဲ့ဒီရာရဲ့ပေါင်းလိုက်မယ်အဲ့တော့ဘယ်သူနဲ့ဘယ်သူလဲဆိုရင်ဆရာတို့ potassium 90 39 and chlorine 70 35ဒီလိုလေးပြန်ကောက်ပေါ့ number 3which element is electropositive element ပါလေ electropositive element definition ချက်တက်လို့ဆိုသိလိမ့်မယ် electropositive element ဆိုတာ metal ကိုပြောနေတာဟုတ်ပြီနော် electropositive element ဆိုတာ metal ဘယ်ကော metal လဲဒီမှာ metal ပါတာဘယ်လိုပဲရှိလဲဆရာတို့ potassium နော်ဒါလေးပဲအရင်လွယ်တယ်အဲ့တော့ potassium နာမည်လေးရုံမယ် potassium K90 သူပေးတဲ့ပေးချက်တိုင်းလေးရေး39 is a electropositive element ပေါ့ number 4 number 4 which element inner gas ဓာတ်ပြည်နေတာလေတနည်းအားဖြင့် noble gas inner gas ကိုပြောတာဘယ်သူလဲအဲ့ဒါဒီ group 0မှာရှိတဲ့ကောင်အာဂွန်ပဲဖြစ်ပါတယ်အဲ့တော့ဆရာတို့ဒီသူပေးတဲ့အတိုင်းလေးပဲရည်ပေါ့ရင် E က80ဘယ်လောက်လဲဆိုတော့40နော် is an inner gas ဖြစ်ပါတယ် okay ဒါဆိုရင်ဆရာတို့ chapter 1က exercise လေးဆရာတို့ပြီးပါပြီဖြည်းဖြည်းလေးလာကြည့်ပါအားလုံးလည်းရမယ်လို့ထင်ပါတယ်အားလုံးပဲမင်္ဂလာပါ